ကျွန်တော်ဒီနေ့ပြောမယ့်အကြောင်းအရာတော့နော် learning လို့ခေါ်တယ် learning ဆိုတာလေ့လာမှတ်သားတာပေါ့အဲ့တော့ learning ကိုပညာရှိတယောက်ကနေသူက၄မျိုးလုပ်ဖို့သင့်တယ်လို့ပြောရတယ်နော် learning ဆိုတဲ့နေရာမှာအပိုင်း၄ပိုင်းရှိတယ်ပေါ့လေနော် number 1ကသိအောင်လုပ်ရမယ်ပေါ့အဲစာတွေ့ပေါ့ဒုတိယတစ်ခုကလုတ်တောင်လုပ်ရမယ်ပထမကတော့ learning to know လို့ခေါ်တယ်သိအောင်လုပ်ရမယ်အဓိကတော့အဲစာတွေ့များတာပေါ့ဗျာကြောင်းတက်လို့ရတယ်သို့မဟုတ်လည်းလင်းတစ်ပတ်တက်သလိုခေါ်တယ်လမ်းတစ်ပတ်တက်သို့မှာရတဲ့အတွေ့အကြုံတွေအရင်းချက်တွေနဲ့เนาะသိအောင်လုပ်ရမှာပေါ့ဗျာအဲ့တော့ကျွန်တော်တို့ဒုတိယဆင်းကတော့ learning to do လို့ခေါ်တယ်တစ်ခုလုတ်တော့လုပ်ရမှာဟိုမှာအခုကင်မရာဆိုလဲကင်မရာရိုက်တတ်တဲ့နေရာလဲနီးပညာပဲသူကသူနောက်ဆုံးเนาะသူကအဲ့ဒီကိုယ်စိတ်ဝင်စားတဲ့ပညာတွေအကုန်လုံးကိုတတ်အောင်ပေါ့လေလက်တွေ့လုပ်တော့လုပ်တဲ့ဟာကို learning to do လို့ခေါ်တယ်။ဒါအိမ်မှာဆိုလဲကိုယ်အိမ်မှာကုလို့ရတာလို့ပြောပါမော်ရဲ။တတိယတော့ learning to be လို့ခေါ်တယ်။မလုပ်ချင်လဲတော့ဥပမာကျွန်တော်စီပွားရေးပညာရှင်လုပ်ချင်လား၊ကျောင်းဆရာလုပ်ချင်လား၊စာရေးဆရာလုပ်ချင်လား၊ဟောပြောဆရာလုပ်ချင်လားအစရှိသည့်ဆရာဝန် engineer ကွန်ပျူတာပညာရှင်လုပ်ချင်တယ်ဆိုရင်သူနဲ့ဆိုင်ရဆိုင်ရသတ်မှတ်ထားတဲ့အခြေချင်းတွေရအောင်ဆက်လုပ်ရတော့ဗောလေ။ကောင်းတဲ့ချက်ကတော့အဲ့ဒီမှာဝင်ဝင်ရသွားပြီးတဲ့နောက်မှာလူတွေလည်းကူညီနိုင်တယ်၊ကိုယ်ဝန်စားလည်းလောက်တယ်။တကယ်လို့ဝါသနာပါတယ်ဆိုရင်ကိုယ်ဝါသနာပါတဲ့အမှုပညာတို့အားကစားတို့အဲ့ဒီမှာလည်းအထောက်အကူပြုနိုင်တယ်ဗော။နောက်ဆုံးအရေးကြီးဆုံးအချက်ကတော့ learning to be ဟာ learning to live လို့ခေါ်တယ်။အဲလူတွေကနေတဲ့ထိုင်တဲ့ဟုလူတွေဟိုမှာအကြမ်းမြားဖြစ်ဆိုရင်ကျွန်တော်တော်တော်များများတော့ဗေမဇူတရား၄ပါးလို့ခေါ်ပါဘုရားမေတ္တာကရုဏာမုဒိတာဥပေက္ခာပေါ့အဲ့တော့မေတ္တာကတော့ကိုယ်တိုင်ဘက်ကကိုယ့်ကိုယ်မေတ္တာပို့ရမယ်သူများတွေမှာလည်းမေတ္တာရှိထားရမယ်မေတ္တာနဲ့စုဆောင်ထားမယ်ဆိုရင်ဒါအင်မတန်ငြင်းငြင်းတဲ့ဘဝရနိုင်ပါတယ်ကရုဏာဆိုတာသူများတစ်ခုဒုက္ခရောက်ရင်ကိုယ်ရင်စာနာတတ်တဲ့စိတ်ပေါ့ကူညီခြင်းတဲ့စိတ်ရှိရမယ်မုဒိတာဆိုတော့ကိုယ့်ရဲ့တခြားလူတွေအောင်မြင်ကြီးပွားတာကိုကိုယ်ကရှင်ရှင်ပြန့်ပြန့်ဝမ်းသာနဲ့အားပေးနိုင်မယ်ကြည်နုနိုင်ရမယ်ဥပေက္ခာဆိုတာလစ်လူရှုတာမဟုတ်ဘူးเนาะတကယ်လို့ဒီအကောင်းဆိုးတွေเนาะလောကဓာတ်မှာဒုက္ခတွေဒုက္ခတွေအကုန်လုံးဘာဖြစ်ရင်မတုံမလို့ခံစားနိုင်တဲ့အဲ့လိုဒီပညာရှင်လိုဖြစ်နိုင်အောင်နေနိုင်တယ်ဆိုရင်တော့စိတ်သောကကင်းဝေးခြင်းလည်းဝေးပါတယ်အဲ့ဒီလေးခုပြန်လုံနိုင်နေဆိုရင်တော့ဒါအကြံမြဲချုပ်လောပါမယ်ဆိုရင် the learning to know သိအောင်လုပ်ရမယ်နှစ် learning to do လုံတော့လုပ်ရမယ်သုံး learning to be ကိုနှစ်သက်တဲ့ဝါသနာပါတဲ့အရာတစ်ခုနဲ့ကိုအသက်မဝန်းချောင်းဖြစ်အောင်လုပ်ရမယ် learning to live ဆိုတာကိုယုံကြည်တဲ့ဘာသာတရားဖြစ်ဖြစ်ကိုယုံကြည်တဲ့လူမှုရေးစနစ်မှာကူညီနိုင်တဲ့လူဖြစ်လို့ရမယ်ဆိုတဲ့ဟာလေးခုအရေးကြီးပါတယ်အဲ့တော့ကျွန်တော်အခုဒုတိယပိုင်းပြောရမယ်အဲ့တော့ learning ဆိုတာဘယ်ချိန်ရက်သွားမလဲအဲ့တချို့ကထင်တယ်လေးတန်းကျောင်းစာပြီးသွားရင်တော်ပြီပေါ့ငါအလုပ်ထွက်လို့မယ်ပေါ့ငါစာအုပ်လည်းဖတ်စရာမလိုတော့ဘူးဘာမှမလုပ်ဘူးလို့ထင်တယ်ကျွန်တော်ကယုံကြည်ရတော့ကျွန်တော်ဆရာတွေလည်းဒီလိုပဲယုံကြည်တယ်ကျွန်တော်ဆရာတချို့ပေါ့လေအားလုံးကယုံကြည်တယ်အဲ့သေတဲ့ ठी ကိုသူကလေးလာရမယ်လေးလာတဲ့အခါကျတော့ဘာလို့လေးလာရမလဲဆိုတော့ကျွန်တော်အမှားတွေကိုပြင်ဆင်ဖို့သိအောင်လုပ်တာလေဒါလာနေမယ်။ဥပမာကျွန်တော်ကျောင်းတော့မဖတ်ခဲ့တဲ့စာတွေပေါ့ဗျာ။ဥပမာကျွန်တော်ကျောင်းတော့ကျွန်တော်သိဗဝါဒနာပါတယ်ဆိုရင်အဲကျွန်တော်ချိန်အားတဲ့အခါမှာလုံခဲ့တဲ့နှစ်နဲ့သုံးနှစ်လောက်ပါ online course လို့ခေါ်တယ်။ကွန်ပျူတာဘဝကနေကျွန်တော်သင်တန်း150 200လောက်တက်ခဲ့တယ်။အဲ့ဒါဘွဲရောက်ဖို့တော့မဟုတ်ဘူး။ထင်းမှာသူကစိတ်ပညာပါတယ်အုတ်ချုပ်မှုပညာပါတယ်အာကာသကြောင်းပါတယ်သိပ္ပံကြောင်းပါတယ်အဲ့ဒီပညာတွေဖတ်တဲ့အခါကျွန်တော်ဗာပြောလဲဆိုတော့နံပါတ်1ဘာသာတက်ဘယ်ဘာသာတိုင်းမှာတော်တဲ့လူကိုကျွန်တော်ချီးမွမ်းရမယ်ဂုဏ်ပြုရမယ်ဆိုအဲကျွန်တော်မြန်မာနိုင်ငံဒုက္ခရောက်နေတာတော်ရင်ဆရာဝန်လို့ဆရာဝန်မလို့မတော်ဘူးဒါပေမဲ့အဲ့ကျောင်းသားတယောက်ဆေးပညာနဲ့ဝါသနာပိုင်းသူ့ဘဝဆုံးရှုံးသွားတာပဲအဲ့လိုလုံမဲ့ဆိုတော့မတက်တာရင်တော့သင်ဖို့ဗျာသို့တော်လေကျောင်းပြီးသွားတဲ့အခါမှာเนาะပြောင်းလို့ရတယ်ဥပမာတချို့ဆိုရင်ငါကအလုပ်လုပ်ရနေအသက်ကြီးမှသူကဒါခရိယံတယောက်ဆိုရင်သူကသာနာပြုရင်တော့သူကဘာပထမဆုံးသင်ရလဲဆိုတော့
တိတ်ဂီတာသင်ရတယ်ဘာလို့သူတော့တိတိမရှိတာ။နောက်ပြန်ဆေးပညာသင်ရတယ်။အဲ့နှစ်ခုလုံးအောင်တော့မှဒီအင်မတန်ရှားပါးတဲ့နောမတဲ့တိုင်းပြည်ကြီးသွားပြီးတော့သာနာပြုခဲ့ပါတယ်။ကျွန်တော်ဘာသာရေးနဲ့ပတ်သက်လို့ပြောတော့မဟုတ်ဘူး။ဒါလူချင်းစာနာတတ်တယ်လို့ပြောတာ။အဲ့ဒါလာနေတူလေးလို့ခေါ်တယ်။အဲ့တော့ကျွန်တော်ကြံတဲ့ဆရာကြီးကမေးတယ်။လူတယောက်ကဘာရေးကြီးလဲဆိုတော့တဲ့။ကိုယ့်ကိုမေးကြည့်ပါတယ်။အဲကိုသေးတဲ့နေမှာပေါ့ဗျာကိုလာဂုံယူရရှိတဲ့လူရေစကားလာပြောမယ်ဆိုရင်ဒါအနောက်နိုင်ငံကယူလော်ဂျီလို့ခေါ်တယ်အဲ့ဒီခါမှာကိုဘာကြောင်ပြောစီခြင်းလဲနော်ဥပမာကျွန်တော်ဆိုရင်တော့ပြောမယ်ကျွန်တော်ကအဲဒီတတ်တဲ့ပညာနဲ့တတ်နိုင်သေးရပေါ့လေကိုနိုင်ငံကိုလူမျိုးလူငယ်တွေကိုအကျိုးတိုးတက်ရှိအောင်အပြန်လှုပ်ပေးခြင်းတွေလှုပ်ပေးသွားတယ်လို့ပြောမယ်ဥပမာကျွန်တော်ဘာလို့လှုပ်သွားလဲလို့ပြောရင်နောက်နိုင်ငံမှာမြန်မာစာအကြောင်းသိရလို့ရှားပါတယ်နော်စာတော်တော်များများဘာသာပြန်စာအုပ်တွေရှိတယ်မြန်မာနိုင်ငံမှာ90-95ရာခိုင်နှုန်းဆရာတွေကအင်္ဂလိပ်ဘာသာနဲ့မြန်မာပြန်တယ်မြန်မာနဲ့အင်္ဂလိပ်ပြန်တာမရှိဘူးအဲကျွန်တော်တော့အင်မတန်နဲတဲ့အဲ9ရာခိုင်နှုန်းနဲ့ပါပါတယ်အဲတော့ကျွန်တော်ဘာလို့ပြန်လဲဆိုတော့ကျွန်တော်တို့ပညာကိုအပြင်လူတက်သွားအောင်ပေါ့ဗျအဲတော့ကျွန်တော်ကဒီကိုယ့်ရဲ့တရသားပေါ့လေအဲတရားနိုင်ငံရောက်တဲ့အခါမှာဘာသာရေးအပြင်ပညာရေးနဲ့ကူပြီးလို့အဲကျွန်တော်ရဲ့ပင်ကိုကတော့ကွန်ပျူတာပညာရှင်ပါကျောင်းဆရာလည်းလုပ်ခဲ့ဘူးတယ်ဒါပေမဲ့နောက်ပိုင်းဟိုနိုင်ငံရောက်သွားတော့ကျွန်တော်ကျောင်းဆရာအနေနဲ့မလုပ်ဖက်နဲ့ပညာရှင်ပဲလုပ်တယ်အဲ့ဒီအချိန်မှာကျွန်တော်ကသိကျင်တော့နှစ်ခုလုပ်ပါတယ်တစ်ခုကပါလဲဆိုကျွန်တော်သံပိုင်းဝါသနာပါတယ်အဲပဘာပြင်မှာသံပိုင်းကပျောက်တယ်အပစာပြောသံပိုင်းတွေမရတယ်အဲရောက်တဲ့ခါကျကျွန်တော်အဲ့ဒီမှာကွန်ပျူတာ history museum လို့ခေါ်တယ်ကွန်ပျူတာတွေစပေါ်စားနေအခုထိဖြစ်တဲ့ဟာအတွက်ကိုသူကပြားလိုက်ထားတာအဲ့တော့ပြားလိုက်တိုင်းမှာသူကဘာထားလဲဆိုဒိုးဆန်ဆိုတာရှိတယ်ဒိုးဆန်ဆိုတာအဲကျွန်တော်သွားတော့နှစ်ရက်သင်တန်းတက်ရတော့ဗျာအဲဒီကွန်ပျူတာမှာဒီထားဘာပစ္စည်းတွေသိမ်းထားတယ်သူနောက်ခါပို့လဲပို့လေးလာပေါ့ဗျာပြင်ခဲရလို့ script ပေးထားတယ်လာကြည့်ရလို့ရှိရင်မနစ်30နေတနအိထိကျွန်တော်ကလိုက်ပြပြီးတော့အာဒါအဖြစ်ကွန်ပျူတာဒါအဖြစ်ရှေ့ခေတ်တော့ Apple ရဲ့ပထမဆုံး Apple ပေါ့ဒါအခုခေတ်ဘာဖြစ်သွားပြီဆိုပြောတဲ့အတွေ့အကြုံရသွားတယ်ဗျာအရသွားတော့အဲ့ဒီမှာနောက်တစ်ခုဘာသွားတွေ့လဲဆိုတော့ချုပ်ပုဂ္ဂိုလ်တွေကအသက်ကြီးလာပြီချုပ်ပုဂ္ဂိုလ်တွေကလည်းအဲ့ဒီမှာသူတို့လုပ်ခဲ့တဲ့လုပ်ငန်းတွေကအငင်းပွားစရာရှိတယ်ဆိုတော့အသက်ထင်ရှားရှိတဲ့အခါမှာတော့သူအငင်းမပွားခြင်းမပွားခြင်းပဲသူတို့ကဘာလုပ်လဲဆိုရင်အင်တာဗျူးလုပ်ပေးတယ်အဲ့တော့ oral history လို့ခေါ်တယ်။ချို့ကတော့ပြောတယ်ကျွန်တော်မသေးခင်မှာဖြတ်ပါ။ချို့ကတော့ကျွန်တော်သေပြီးမှဖြတ်ပါ။သမိုင်းတော့ကျွန်တော်ကအမှန်ကန်လုပ်ချင်တယ်။အဲ့ဒီခါမှဆိုရင်ချို့ပုံကိုယ်ကဒီဒုတိယကမ္ဘာစစ်တုန်းကအနုမြဘုံမှာတွဲလုပ်ခဲ့တဲ့လူတွေပါတယ်။ကွန်ပျူတာထွင်တော့အောင်မြင်ခဲ့တဲ့ပုံကိုယ်တွေပါတယ်လို့အောင်မြင်မဲ့ရှုံးသွားတဲ့ပုံကိုယ်လည်းပါတယ်ဆိုတော့အဲ့ဒီသမိုင်းကြောင့်ပဲ။အဲ့တော့ကျွန်တော်ရန်ကုန်ပြန်လာတဲ့ခါကျတော့ကံကောင်းခြင်းတော့အဲ့ဒီမှာကျွန်တော်တို့အင်ဂျင်နီယာသမိုင်းဆိုတဲ့စာအုပ်မှာလည်းကျွန်တော်ပါဝင်ခဲ့ပါတယ်။အဲ့ဒါ history ပေါ့ကျွန်တော် history ဆိုရင်ခုနလိုဘယ်အကြောင်းအရာဖြစ်ဖြစ်ကျွန်တော်ဝါသနာပါတယ်။နောက်ကျွန်တော်ဝါသနာပါတာဒီကော story telling ပေါ့။ကျွန်တော်ငယ်ခဲ့တဲ့ကျွန်တော်ဖေရညာဤခံနေပုံတွေပြောတယ်ဗျ။အဲပြောတဲ့ပုံတွေကျွန်တော်မှတ်ပြီးတော့ပြောတယ်။ကျွန်တော်သဘင်သွားညာလဲပုံပြောတဲ့သဘင်ညာသမားနဲ့ကျွန်တော်နားထောင်တယ်။နောက်ဆုံး taxi စီးရင်လည်း taxi သမားနဲ့ကျွန်တော်စကားပြောတယ်ဆိုတော့အဲ့ဒီတွေ့ကြုံနဲ့ကျွန်တော်မြင်ဆရာသင်ဆရာကြားဆရာတွေပေါ့လေ။အဲ့လိုလုပ်တဲ့ခါရတော့နောက်တစ်ခါကျတော့ကျွန်တော်ဘာလုပ်လဲဆိုကျွန်တော်ကစာရေးရတော့လေ Facebook တွေပါရေး Newsletter ကျွန်တော်ရေးတာအနည်း20လောက်ရှိပြီဒါပေမဲ့ Newsletter ကလည်း email ဆိုတော့တချို့လဲကွန်ပျူတာဟောင်းနေသိပြောင်းပျောက်သွားတယ်ချို့ကြလဲ hard disk ပြည့်သွားပြီဆိုတော့ဖြတ်ပြစ်လိုက်တယ်ဆိုတော့မကြံတော့ဘူး Facebook မှာတင်လဲနောက်နေ့ဆိုရင်ဟိုအောက်ထဲရောက်သွားတယ်ဆိုတော့ကျွန်တော်အဲ့ဒါကိုယ်စီနဲ့ကို website တစ်ခုထောင်ထားပါတယ်အဲ့တကယ်တော့ကျွန်တော် website နှစ်ခုရှိတယ်အခုကအလကားရတဲ့ website ပေါ့ဗျာအဲ့ဒါကို lifelonglearning140.wordpress.com လို့ခေါ်တယ်။ဒါမကောင်းတဲ့ချက်ကကျွန်တော်ဗိုက်ဆက်တရားမပေးရဘူး။ဒါဝင်ကြည့်တဲ့ပရိသတ်တွေကကြော်ရအောင်လိုင်းကြည့်ရတယ်။အကြော်ရတဲ့ website ပေါ့။နောက်တစ်ခါတော့ကျွန်တော်ဗိုက်ဆက်ပေးရသိတော့မများပါဘူး။အဲ့ဒီခါမှာကျွန်တော်ကျဲသွားတော့ရေးလို့ရတယ်ကြော်ညာမပါဘူး။အဲ့ဒီ website ကတော့ကျွန်တော် lamin.com လို့ခေါ်တယ်။အဲ့တော့ကျွန်တော်ဇနီးတွေကနှစ်စဉ်ပါပါပြီးပြရတာလေ။ကျွန်တော်ကတော့အလုပ်လုပ်တော့9နှစ်တခါလောက်ပဲပြန်ပြစ်တယ်။အခုနောက်ပိုင်းကျွန်တော်ငင်းစားယူတော့နှစ်စဉ်လို့ပေါ့ဗျာနှစ်နှစ်တစ်ခါလို့ပြန်လာတဲ့ခါသူကမေးတယ်ဟာကျွန်တော်အခုအချိန်မှာကျွန်တော်လေ့လာထားတဲ့ဟာဒီကိုဘယ်လိုနည်းနဲ့လုပ်မလဲဆိုတော့အဲကျွန်တော်ရဲ့မိတ်ဆွေဟောင်းတယောက်ကလည်းပြောတယ်ဆရာတဲ့
လာရင်နဲ့အဲသူစီမအင်မတန်တော်တဲ့အမျိုးသမီးတယောက်ရှိတယ်သူကနေအဲဟောပြောဝဲလုပ်နေလို့ပဲစောင်းလဲလုပ်မယ်လို့ပြောတယ်ဗျာအဲကျွန်တော်ပြောတယ်ကျွန်တော်ရေးသားတွေကအင်္ဂလိပ်လိုလို့ကျွန်တော်မြန်မာစာမတက်လို့တော့မဟုတ်ဘူးမြန်မာစာဖော့နဲ့ရေးရင်တော့ကြာတယ်ဆိုတော့ဘပူဝါနဲ့တဲ့တကယ်လို့စကားနဲ့ပြောနိုင်တယ်ဆိုသူတို့ဘာသာပြန်ပြောလို့ပြောတယ်အဲ့တော့အဓိကတော့ကျွန်တော်တို့ဘာလုပ်ရမလဲဆိုတော့ပရိသတ်ကိုပြန်မေးရမယ်နော်ပရိသတ်ဘာသိကျင်လဲအဲသိရတဲ့အကြောင်းအရာနဲ့ကျွန်တော်နဲ့တိုက်ဆိုင်မယ်ဆိုရင်ကျွန်တော်အဲ့ဒါနဲ့ပတ်သက်ပြီးတော့ထပ်ပြီးတော့ချဲ့ရေးပြီးတော့စာအုပ်ဖြစ်ချင်ပါတယ်စာအုပ်ဆိုတာပရင့်လုပ်တဲ့စာအုပ်ဖြစ်စရာမလိုဘူးနော် website မှာပဲဖြစ်ဖြစ်ဖတ်တဲ့အခါကျရင်သူတို့ကနောက်ရှေ့တက်ပြီးတော့ဘာဖတ်ရမလဲဆိုပြောတာဘာလဲဆိုတော့ तू ကအသိပညာဆိုကမ်းလှမ်းရမယ်အဲ့တော့ knowledge sharing ပေါ့ဗျအဲ့တော့ကျွန်တော်ဘာလဲလို့နောက်ဆုံးပြန်ပြောမယ်ဆိုရင်ကျွန်တော်က life long learner အသေးတဲ့ထိလေ့လာမယ် life long disseminator အရင်တော့ရှေ့ပညာတွေကျွန်တော်အဖေရဲ့ဆရာဆိုရင်အင်မတန်တော်ရဲ့ဆင်းဆရာကြီးပါသူ့သားတော်သူသင်မေးပြီးသွားဘူးအဲ့ तू ကဘာလဲဆိုပညာကိုသိရပါပါသွားတယ်ဗျအဲ့တော့ကျွန်တော်ကပညာဆိုဖြင့်ရမယ်ဘာလို့ပညာဖြစ်ရမလဲဆိုတော့ကျွန်တော်တရားပြောဦးတယ်။နော်ပညာဆိုတော့ဘာနဲ့တူလဲဆိုတော့တဲ့စီမိတိုင်းနဲ့တူတယ်။ဖျောင်းနိုင်တဲ့ဒဏ်ကနေဒဏ်ကူးသွားရင်တဲ့မူလဖျောင်းနိုင်ကဘာမှရော့မသွားဘူးတဲ့။အလင်းနဲ့တိုင်တိုးသွားတယ်တဲ့။အဲ့လိုဖျောင်းနိုင်မှောင်တောင်းသိန်းနဲ့တောင်းနဲ့တန်းနဲ့ခြီသွားတဲ့အချိန်ဆိုခဲ့ရင်တော့တဲ့။အဲ့ဒါဘာဖြစ်သွားမလဲဆိုရင်အမောင်တိရနဲ့အလင်းဆောင်သွားပါပဲတဲ့။